Hi မင်္ဂလာပါဗျကျွန်တော်ဗီဒီယိုလည်းမလုပ်ခဲ့တာတော်တော်ကြာပြီပါเนาะဒီနေ့ကျတော့ကျွန်တော်အပျော်နေတဲ့ဗီဒီယိုလေးလုပ်ချင်တယ်နောက်ပြီးတော့အဓိကဒီဒါလေးကိုကျွန်တော် unboxing လုပ်ပြပေးချင်တယ်ဗျာဒီဥစ္စာကျတော့ကျွန်တော်ဝယ်တာတော့မဟုတ်ဘူးကျွန်တော်မှကျတော့ DJI ဒီ Pocket 3ပဲကျွန်တော်ရှိတယ်အရင်တော့လည်း Action 4ပေါ့เนาะရှိပြီးတော့ကျွန်တော်ကမသုံးဖြစ်လို့ဆိုပဲကျွန်တော်ပြန်ရောင်းဖြစ်တယ်ဗျာဒါကြတော့တငယ်ချင်းကကျွန်တော်ဗျာအကူကြီးတောင်းပြီးတော့ဝယ်ခိုင်းတယ်ဗျာမမရပြောလို့ရှိရင်ကျွန်တော်ကြတော့လေပတ်စံလင်းနံမျောတယ်ပေါ့เนาะအဲကြောင့်အရင်တော့ကဒါလေးမလဲခင်မှာကျွန်တော်ဒီ standard ဟာဝယ်လိုက်တယ် standard ဟာကျတော့စင်ကာပူဒေါ်လာ969ဗျာဒါကြတော့629ဒေါ်လာပေါ့เนาะဈေးနှုန်းက60กว่าတယ်ဗျာဒါကြတော့ဒီ accessory တွေကပိုစုံတယ်ပေါ့เนาะ standard ဝယ်ပြီးတဲ့အချိန်မှာဘာဖြစ်တော့လဲဆိုတော့ဒီ selfie stick တို့ဘာတော့ tripod တို့မပါဘူးဗျာအဲဝယ်တဲ့ဆိုင်မှာကြောက်အဲ့တွေမရှိဘူးတခြားဆိုင်မှာတွားပြီးတော့အဲ့တွေကြီးတဲ့အချိန်မှာအဲ accessory တွေဈေးကများနေဗျာအဲ့တွေပြန်ပြီးတော့ဝယ်မဲ့တူဒါလေးပေါ့เนาะတစုံလဲပါမဲ့ဟာတော့ကျွန်တော်ဝယ်ဖို့ဆုံးဖြတ်လိုက်တယ်ဗျာအဲအဆိုင်ကိုပြန်တွားတယ်ပေါ့เนาะဆိုင်ကကျွန်တော်ပစ္စည်းမလဲပေးဘူးဗျာအဲဝယ်တဲ့ကောင်နဲ့ပေါ့เนาะကျွန်တော်နဲ့တော့စကားများဖြစ်တယ်ဗျာသူကကျွန်တော်ပြောရတော့เนาะနေမဝယ်ခင်တော့ဘာလို့နေတခြားမစင်းစားတယ်ပေါ့เนาะဝယ်မှဒီမှာပြန်လာရတော့ဗျာဘာလို့ပြန်လဲချင်ရပေါ့နော်ငါတို့စီမှာပစ္စည်းမရှိဘူးပေါ့နော်အဲ့လိုပြောတယ်ဗျာအဲ့ဒါကျွန်တော်က receipt ပြရပေါ့နော်ငါကနေတို့ပစ္စည်းတွေမဖောက်ရရဘူးနောက်ပြီးတော့နော်ဒီမှာရေးတာ14ရက်အတွင်းပေါ့နော်ပစ္စည်းလဲလို့ရတယ်နောက်ပြီးတော့ deposit လဲပြန် refund လုပ်လို့ရပြောပါပေါ့နော်သူနဲ့ကျွန်တော်နဲ့ပေါ့နော်စကားတွေများတယ်နောက်မှသူကကျွန်တော်ပစ္စည်းမရှိဘူးပြောတာပေါ့နော်ပစ္စည်းမရှိလို့ရှိရင်ပတ်စံပြန်ပေးလို့ပြောတော့မှသူကဟိုသူတို့ရဲ့ store ခန်းထဲမှာပေါ့တက်ထုတ်လာတယ်ပေါ့နော်ဒါလေးကိုထုတ်လာတော့အဲ့ငါတို့စီမှာတဲ့အမဲပဲရှိရပေါ့နော်အဖြူမရှိဘူးတဲ့နောက်ပိုင်းမှာသူကကျွန်တော်အဖြူလေးထုတ်ပေးတယ်ပေါ့နော်ဒါကဒီအမမရပေါ့နော်တချို့ဆိုင်တွေကြအဲ့လိုဒီစင်ကူပေါ့နော်အဲ့လိုကတ်တက်နိုင်တယ်ပေါ့နော်ပစ္စည်းလေးမဝယ်ခင်မှာတေချာလေးကြည့်ဖို့လိုတယ်ဗျာကဲပြောတာများသွားဗျာဒါလေးကိုကျွန်တော်ဖောက်ကြည့်မယ်ဗျာဒီမှာဒါတော့မပါဘူးကကြီးလည်းမပါလာဘူးဒါလေးကျွန်တော်အိတ်ကိုဖြဲလိုက်မယ်ဗျာ Okay ဒီကန်းတော့မှာဗျာဒီမှာလာထိုင်းလာရိုက်ဗျာလေတော့နည်းနည်းကျန်းတယ်ဗျာကျွန်တော်ပြောတာမရှင်းလို့ရှိရင် sorry ဗျာဒါတော့နော်ဒီလိုလေးဆွဲလိုက်မယ်ဝါညဖော်လေးပါတယ်ဗျာ standard ကြတော့ဗျာဒါပဲပါတယ်ဗျာအဲ့ဒါကြတော့900နဲ့မှ69ပေါ့နော်ဒီဥစ္စာတွေမပါဘူးဗျာတက်ပြန်ဝယ်လို့ရှိရင်ဒီကပြန်စဉ်းစားကြည့်တော့ဆေးရတည်းမလားဒီထက်ကိုများနေပေါ့နော်နောက်ပြီးတော့တကူးတကကြီးလိုက်ဝယ်နေရဗျာစိတ်ရှုပ်တယ်ပေါ့နော်တခါလေကျတော့ online ကမှာဗျာ site တွေကမတော်ပြန်ဝယ်လိုက်လဲလိုက်နေဆိုရင်စိတ်ညစ်ရတယ်ဗျာဒါကိုမနှဲပြန်ပြီးတော့လဲခဲ့ရတယ်ဗျာပြီးလို့ရှိရင်ကျွန်တော်စမ်းကြည့်မယ်ဗျာဒါကြတော့ vlog လေးရိုက်လို့ရတယ်ဒီရေဆိုလဲခံတယ်ဗျာ all in one ဗျာဒီ vlog လေးရိုက်လို့ရတယ်တည်မလားကိုခီးသွားတာတို့ကန်းချီလေးသွားတာတို့ဗျာ space စီးတာတို့ဗျာဒါကပို့ပြီးတော့အဆင်ပြေတယ်ဗျာဒါကကင်မရာလေးပေါ့နော်အဖြူအောင်လေးဗျာစတီကာတော့မခွာရသေးဘူးဗျာသူရဲ့ဒီစတီကာလေးတွေပါမယ် warranty လေးပါတယ်ဗျာ warranty ကတစ်နှစ်ရတယ်ပေါ့နော်ဒါဒီအတိတ်ကဒါကင်မရာဗျာဒီကင်မရာအသေးလေးကိုကပ်ပြီးတော့ဒီကြိတ်လေးပေါ့နော်ညှက်လို့ရတယ်ဗျာအုတ်ထုံးမှာတော့ဗျာအဲ့လိုလေးထည့်လို့ရတယ်ဒါကြတော့ဒီလေမင်းမှာပေါ့နော်ဒီလိုဆွဲတယ်ဗျာလေမင်းမှာဆွဲပြီးတော့ဒီလိုလေးတန်လိုက်ဗျာဒီကင်မရာလေးနဲ့ပေါ့နော်ဒါ Spain စီးရတော့ဖြစ်ဖြစ်ဗျာဒါကင်စရာမလိုတော့ဗျာဒီလိုလေးတွေ့ရအားတာချက်လေးပေါ့နော်ဒီဓာတ်ကြီးကိုကြီးဗျာဒါယူတော့ဆရာမလိုတော့ဗျာချာကျင်ကျိုးကတိုက်စီပါတယ်ဗျာကျိုးပေါ့နော်ဒီလိုလေးကင်မရာမပြုတ်ကြအောင်ဗျာထိမ့်မိတာဒီဂျိုးလေးပါတယ်ပေါ့နော် standard ဝယ်လို့ရှိရင်ဗျာဒီကင်မရာနဲ့ဒီပြုတ်မကြအောင်ကျိုးတွဲလေးပါမယ်ဗျာတန်လိုက်နေဗျာကပ်ပြီးတော့ပေါ့နော်ဒါလေးပါမယ်ဗျာအညက်လေးပါမယ်ဗျာ
ဒီ charging ဂျိုးလေးပါမယ်ဗျာဒါပဲပေါ့နော်ဒါကြောင့်ဒီစင်းနှုန်းက$969ရှိရပေါ့နော်စင်ကာပူဒေါ်လာ60 top up လုပ်တဲ့အချိန်မှာဒီ accessory လေးပါတယ်ဗျာ mini 2-in-1 tripod လေးပါမယ်ဗျာဒါလေးရပါလေးပေါ့ဖွင့်ကြည့်မယ်ဗျာโอเคဒါလေးရောဒီလိုလေးပါဗျာ stick လေးပေါ့နော်အရစ်လေးပါတယ်ဒီလိုလေးရတယ်ဗျာ stick ကအရှိတော့မဟုတ်တာတလောက်ပေါ့နော်တလောက်ရတယ်ဗျာဒီလက်မတွေထည့်ဖို့အတွက်လားမသိဒီလိုအပေါက်လေးပေါ့နော်ဒီလိုလောက်ပြီးတာပါပဲဗျာအရန်ပေါ့တယ်ဗျာမိုက်တယ်သူကဒီ tripod နဲ့ဒီကင်မရာနဲ့ဗျာဒီချိတ်ပေးထားတဲ့ mount ပေါ့နော်ဒါလေးပါမယ်ဗျာဒါမရှိဘဲနဲ့ဒါကြီးဝယ်လို့ရှိရင်လည်းဆက်လို့မရဘူးဗျာအဲကြောင့်မလို့ကျွန်တော်ဒီပေါ့နော်ဒီတစ်စုံလုံးကိုကျွန်တော်ဝယ်ဖို့ဆုံးဖြတ်လိုက်တယ်ဗျာအရင်တော့ standard ဟာဝယ်ပြီးတော့ဒီဘယ်လိုပြောမလဲဒီ stick ကိုတက်ဝယ်မယ်ပေါ့နော်ဒီ tripod တော့ဝယ်မယ်ဒါပေမဲ့ဒါတွေပြန်ဝယ်ရတာတော့ပေါ့နော်အလုပ်ရှုပ်တယ်ဗျာတည်ရမလားအဲ့တော့ပြန်တွဲကြတော့ဈေးနှုန်းကပိုကြီးတော့ဗျာဒါလေးကဒီကင်မရာကြားထဲမှာပေါ့နော်ဒီကြားထဲမှာဒါလေးထည့်ပေးရဒါလေးကဘယ်လိုပြောကင်မရာမပွန်းပဲအောင်ဗျာဒီထိန်းထားပေးတဲ့တဘောပေါ့နော်ကျွန်တော်ဒါလေးကိုမဖြုတ်တော့ဘူးဗျာဒီမှာဒါနာခုပါတယ်ပေါ့နော်ဖြုတ်လို့ရှိရင်ဗျာလေနဲ့ပါတော့မှကြောက်လို့ကျွန်တော်လည်းတခါမှမတုံးဘူးဗျာကိုကဒီလို action camera တွေစိတ်ဝင်စားတယ်ဗျာချစ်ဖို့ကောင်းတယ်ပေါ့နော်လိုက်ဝေးပြီးတာတဘောကြတယ်ဗျာဒါအိုက်ကျွမ်းတိတက်တာလဲဆိုရင်မဟုတ်ဘူးဗျာ basic knowledge လောက်ပဲရှိတာပေါ့နော်တကယ်ဟိုကင်မရာဟိုလုံးဝ unboxing တွေreview တွေပေးတဲ့လူမျိုးတော့မဟုတ်ဘူးဗျာဒါ tripod နဲ့ဒါလည်းပေါ့နော်ဒီလိုလေးလောက်တယ်ဗျာကင်မရာပေါ့နော်အိုးတန်လိုက်ဗျာတခါတည်းကတ်တယ်ဗျာဘယ်လိုဖြုတ်တာတော့ဒီအိုင်းပေါ့နော်တန်လိုက်နဲ့တည်ရမလားတခါလေးသူကထိလိုက်နိုင်တယ်ဗျာဝင်တယ်ပေါ့နော်ကဲဒီလိုပေါ့နော်တော်လေးမိုက်တယ်ဗျာဒါလေးကဒီတန်ဒါလေးကဒီလိုဒါစပွဲခွန်မာတော့ဗျာဒီလိုထားတာပေါ့နော်ဒီအောက်မှာလေးဒါလေးကဒါ plastic လေးခွာလို့ရှိရင်ဗျာသူကကတ်တယ်ပေါ့နော်ကျွန်တော်ကဒီမခွာတော့ဗျာဒီမှာဖုံလေးပေါ့နော်အဲ့လိုဖြစ်မှာဆိုလို့ဒီလိုပေါ့နော်ဒီလိုထားပြီးတော့ကင်မရာလေးထားလို့ရတယ်ဗျာဒီလိုကင်မရာဗျာဒီလိုထောင်လို့ရတယ်ပေါ့ဒီထားလို့ရတယ်ပေါ့နော်စပွဲကောင်မှာတော့ကျွန်တော်ကြိုက်တယ်ဒီကင်မရာလေးကသူကချစ်ဖို့လည်းကောင်းတယ်ဗျာနောက်ပြီးတော့ပေါ့နော်ဒီလိုဗျာကိုရုပ်ကိုကြည့်လို့ရတယ်ဗျာဒီကနေပေါ့နော်ကိုဘယ်လိုရိုက်တယ်လဲဆိုဒီလိုကင်မရာလှန်လို့ရတယ်ဗျာဒီလိုရှိရင်ပြန်ပြီးတော့ဘယ်လောက်နေထားသားဖြစ်မှာနော်ကိုအဆင်ပြေတဲ့နေထားနဲ့ကြည့်လို့ရတယ်ဥပမာစပိန်စီးလို့ရှိရင်တည်းမလားကင်မရာဒီလိုထောင်တော့ဒီလောက်နေထားနဲ့ဒီထားလို့ရတယ်ပေါ့နော်ဒီပိတ်ထားလို့ရတယ်ဗျာဒီဒါ 4K လို့ရှိရဗျာကိုရဲ့ SD ကကိုခြေထားခြင်းလို့ရှိရင်ပေါ့နော် 2.7K နဲ့ရတယ်ဗျာ4K နဲ့ပဲရိုက်ကြည့်မယ်ဗျာ 4K ထားပြီးတော့ stability ကိုကြတော့လေကိုကဘယ်လိုပြောမလဲ action တို့ပါတော့ဗျာ space စီးရတော့ height ထားပိုကောင်းတယ်ပေါ့နော်သူပို့ပြီးတော့တည်ငြိမ်တယ်ပေါ့နော်အခုကြတော့ဒီပုံမှန်ရိုး vlog ဆိုရင်တော့ standard လောက်ပဲထားဗျာအဆင်ပြေတယ်ပေါ့နော်ဒီရိုက်လို့မရဘူးဗျာဒီမှာပေါ့နော် SD ကအရင်ထည့်ခိုင်းတယ်ပေါ့နော်ကျွန်တော်ကင်မရာတော့ကောင်းတယ်ပေါ့နော်ခုနတော့ကျွန်တော်အရှိက plastic မခွာလိုက်ဘူးဗျာမကြည့်ဘူးထင်ရတယ်ပေါ့နော်သူကမျက်နှာကိုလည်းတည်ရမလားဟို DJI pocket လို့ဗျာtracking move ပါတယ်ဗျာဒါဆိုရင်
အကျော်နည်းနည်းအချိန်ပြန်ယူရမှာဗျာကျွန်တော်လေးကိုမိုက်တယ်ပေါ့နော်ကျွန်တော်မျက်နှာလေးပါဗျာ tracking လေးပါတယ်ဗျာဒါမျက်နှာပဲသူထောက်လာတော့မျက်နှာပဲလိုက်ရိုက်တာဗျာမိုက်တယ်ပေါ့နော်ဒီ function လေးရေပေါ့နော်ကိုယ်ကတိုင်းဝယ်ရမှပဲကိုယ်ကတိုင်းစမ်းတာပိုကောင်းတယ်ဗျာကျွန်တော်အတိကဒီနေ့ပြောပြပေးချင်တာဝယ်ပြီးတဲ့အချိန်မှာဘယ်လိုခက်ခဲဖြစ်တာလဲနောက်ပြီးတော့ဒီရဲ့ကင်မရာ box တက်ပါနော်ဘာလေးပါတယ်ပေါ့နော်ကဲအတိကပေါ့နော်ကိုယ်တိုင်းလည်းဒီဟိုမှာ social media တို့မှာမတုံးဖြစ်တွေဖြစ်စေပေါ့နော်နိုင်ငံခြားမှာအလုပ်လုပ်တာတို့ဗျာကိုယ်တွေခီးသွားတာတော့ရှိတယ်နောက်ပြီးတော့ဒူငယ်ချင်းတွေပေါ့နော်အမှတ်တရလေးပေါ့နော်အဲ့လို memory ကောင်းကောင်းလေးနဲ့ပေါ့နော် quality ကောင်းကောင်းလေးနဲ့ထားခြင်းနဲ့ပြီးသွားတဲ့ခါမျိုးမှာအဲ့လိုမျိုးအခိုက်အတန့်လေးပေါ့နော်ကင်မရာနဲ့ရိုက်တာပို့ပြီးတော့အဆင်ပြေတယ်ဗျကျွန်တော်ကင်မရာလေးခုနစမ်းကြည့်တာ quality ရဲ့တော်တော်လေးကောင်း stability တွေအရင်မိုက်တယ်ပေါ့နော်ဒီနောက်ပြီးတော့ application ဆိုရင်လည်း share ဗျ AI နဲ့ချိန်ထားတာဆိုတော့လေ edit လုပ်ရတယ်တော်တော်လေးကိုအဆင်ပြေတယ်ဗျဒီလောက်ပဲပေါ့နော်ကျေးဇူးတင်ပါတယ်